မိတ်ဆွေများအားလုံးပဲမင်္ဂလာပါဒီနေ့မှာကျွန်တော်တို့ကိုဖုန်းထဲမှာဖုန်းပိတ်ထားပြီးတော့ဗီဒီယိုဘယ်လိုရိုက်ရမလဲဆိုတာကိုမိတ်ဆွေတို့ဒီနေ့မျှဝေသွားမှာဖြစ်ပါတယ်တခါတရံမှာကျွန်တော်တို့ကဗီဒီယိုရိုက်နေတာကိုတခြားသူတွေမသိစေချင်ဘူးရှုပ်ဝက်စွာနဲ့ကျွန်တော်တို့ဗီဒီယိုရိုက်ချင်တယ်အဲ့လိုအနေအထားမျိုးတွေရှိတယ်ဆိုလို့ရှိရင်ကျွန်တော်ဘယ်လိုသွားပြီးတော့လုပ်ရမလဲဆိုတာမိတ်ဆွေတို့ကိုဒီဗီဒီယိုမလေးထဲမှာမျှဝေသွားမှာဖြစ်ပါတယ် software လေးကိုPlay Store မှာသွားယူရမှာဖြစ်ပါတယ် Play Store ကိုဖွင့်လိုက်ပါ Play Store မှာဒီ search box နေရာလေးထဲမှာကျွန်တော်တို့ background video recorder လို့ရိုက်ရမှာဖြစ်ပါတယ် background video recorder ဆိုပြီးတော့ဒီ view လေးဖြစ်ပါတယ်ဒါလေးဖြစ်ပါတယ်ဒီ application လေးကိုမိတ်ဆွေတို့ရဲ့ဖုန်းထဲကို install သွင်းရမှာဖြစ်ပါတယ်ခင်ဗျာသူ့ကို install သွင်းလိုက်ပါဒါဆိုရင်ဖုန်းထဲကို install သွင်းနေဖြစ်ပါတယ်ဒီ open ကိုနှိပ်မယ်ဆိုလို့ရှိရင်တော့ application တွေကိုရောက်သွားမှာဖြစ်ပါတယ်ကျွန်တော်ကပြန်ထွက်ပြီးကမှဖုန်းမျက်နှာပြင်ကနေသွားပြီးတော့မိတ်ဆွေတို့ကိုဝင်ပြမှာဖြစ်ပါတယ်ခင်ဗျာဆိုရင်စောစောကကျွန်တော်သွင်းထားလိုက်တဲ့ install သွင်းလိုက်တဲ့ background video recorder ဆိုတဲ့ဟာလေးဟာဒီမှာကျွန်တော်တို့ဖုန်းထဲမှာရောက်လာပြီဖြစ်ပါတယ်ကျွန်တော်ဝင်လိုက်ပါပြီခင်ဗျာဒီနေရာမှာတော့ကျွန်တော်တို့စစောက်ဆုံးသုံးစက်မှာဖြစ်တဲ့အတွက်ကြောင့်ဒီမှာ while using the app ဆိုတဲ့နေရာကိုနှိပ်လိုက်ပါဒီမှာလည်းပဲကျွန်တော်တို့ while using the app ဆိုတဲ့နေရာကိုလုပ်လိုက်ပါပြီးရင်ဒီနေရာမှာအလောင်းကိုမိတ်ဆွေနှိပ်ရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ setting ထဲမှာဒီရှေ့နောက်ကင်မရာကိုလည်းကျွန်တော်တို့ပြောင်းလို့ရပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ရှေ့ဘက်ကိုရိုက်နေတာဖြစ်ပါတယ်ဒီနေရာမှာနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီဗီဒီယိုရိုက်တဲ့နေရာလေးကိုနှိပ်လိုက်မယ်ဆိုရင်ရှေ့ဘက်ကိုရိုက်နေမှာဖြစ်ပါတယ်အကယ်၍နောက်ဘက်ကိုပြန်ရှင်းနေဆိုရင်ဒီခွေးသွားစိတ်လေးတွေကိုဝင်မှာကြော်ညာလေးဝင်ပါခင်ဗျာအဲ့ဒါလေးကိုတစ်ချက်ကြည့်ပေးပါသူကတစ်ခုခုလောက်တိုင်းကြော်ညာလေးတစ်ခုကတော့ဝင်ပါတယ်ပြီးရင် sketch video ကိုကြော်လိုက်ပါဒီနေရာလေးကိုထွက်လိုက်ပါခင်ဗျာဒီမှာကျွန်တော်တို့ပြန်ရှင်းရမှာဖြစ်ပါတယ်ဒီမှာ back camera front camera ဒါရွေးလို့ရပါတယ်အဲ့ဒါကျွန်တော်ကတော့ back camera ကိုပဲရွေးထားပါလိုက်ပါတယ်ခင်ဗျာပြီးရင်ကျွန်တော်တို့ပြန်ထွက်မှာဖြစ်ပါတယ် recording ဒီနေရာလေးကိုကျွန်တော်တို့ကဝင်ကြည့်လိုက်မယ်ဆိုလို့ရှိရင်သူဒါဗီဒီယိုစတော့ record လုပ်ဖို့ကြံနေပေါ့ခင်ဗျာဒါလေးကိုဖွင့်ထားပြီးတော့ကျွန်တော်တို့ဖုန်းလေးကိုတနေရာမှာကျွန်တော်တို့ချထားလိုက်မှဆိုရင်လည်းသူကဗီဒီယိုရိုက်နေမှာဖြစ်ပါတယ်ဒီပေါ်မှာဆိုရင်လည်းသူကဒီဗီဒီယိုကင်မရာလေးကအလုပ်လုပ်နေပြီဆိုလို့ရှိရင်လည်း recording service is running ဆိုပြီးတော့ဒါသူပြနေမှာဖြစ်ပါတယ်သူ့ကိုရိုက်ချင်တယ်ဆိုရင်လည်း tap to open now ဆိုတာဟာကိုနှိပ်လိုက်တာနဲ့သူရပ်သွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်သူဒါဗီဒီယိုစရဖို့အတွက်လုပ်နေဖြစ်ပါတယ် line ကလည်းနှေးနေပါတယ်ခင်ဗျာဆိုရင်ဒီဗီဒီယိုရဲ့နေဖြစ်ပါတယ်ဗီဒီယိုထားတဲ့ file ဗီဒီယိုထားတဲ့ဟာလေးတွေကိုသွားရှာမှဆိုရင်ဒီပေါ်မှာ file သင်္ကေတလေးရှိပါတယ်ခင်ဗျာအဲ့ဒီမှာဒါကြော်ညာလေးခါထပ်ပြီးတော့ဝင်ပါတယ်ခဏလေးစောင့်ပါပြီးရင်စောစောကကျွန်တော်ဖုန်းကိုချထားပြီးတော့ဖုန်းကိုတနေရာမှာချထားပြီးတော့ဖုန်းမှာပါတဲ့ဗီဒီယိုကင်မရာကိုမဖွင့်တော့လဲပဲကျွန်တော်တို့ဒီ software လေးကနေပြီးတော့ auto ရိုက်ထားတဲ့ဗီဒီယိုလေးဟာဒီထဲမှာရှိနေပါပြီခင်ဗျာဒါလေးကိုကျွန်တော်ဖွင့်ကြည့်မှာဖြစ်ပါတယ်ဒီပေါ်မှာဆိုလို့ရှိရင်လည်းသူ application ဟာ screen recorder ဟာ running ဆိုတဲ့နေရာဖြစ်နေပါတယ်သူ့ကိုကျွန်တော်တို့ကရက်ရှင်နေဆိုနေရာတန်းရသွားလို့ရပါတယ်ခင်ဗျာအဲ့ဒီဗီဒီယိုတွေကိုပြန်ဖြစ်တယ်ဆိုရင်လည်းလွယ်ပါတယ်ဒီနေရာလေးကိုမှတ်ချက်လေးတွေပြထားလိုက်ပါပြီးရင်ကျွန်တော်တို့ဒီမှာအမှိုက်ပုံးလေးရှိပါတယ်အဲ့ဒါလေးတွေကိုထည့်ပြီးတော့ဒီမှာ delete ဆိုတဲ့နေရာမှာ okay ကိုနှိပ်လိုက်ပါဒါဆိုကျွန်တော်တို့ရိုက်ထားတဲ့ဗီဒီယိုတွေပြတ်သွားပြီဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဖုန်းရဲ့ကင်မရာကိုဖွင့်ပြီးတော့ဗီဒီယိုရိုက်နေတဲ့ပုံစံမျိုးလူကိုပေးမသိစေချင်ဘူးဆိုရင်ကျွန်တော်တို့လျှို့ဝှက်စွာနဲ့ဟောဒီ application လေးကိုမိတ်ဆွေတို့ရဲ့ဖုန်းထဲကိုသွင်းခြင်းအားဖြင့်လွယ်တကူရိုက်လို့ရတယ်ဆိုတော့ဒီနေ့မျှဝေလိုက်ရပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်